အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့ YouTube Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်နော်အခုကျွန်တော်ပြောပြပေးသွားမှာကတော့ A သွေး B သွေး O သွေး AB သွေးပိုင်ရှင်တို့ရဲ့ပင်ကိုယ်ဇယ်လက္ခဏာများအကြောင်းကိုကျွန်တော်တင်ဆက်ပြောမှာဖြစ်ပါတယ်ကျွန်တော်တို့ရဲ့ YouTube Channel လေးကိုလည်း Subscribe လုပ်ရသေးရင်နီယံခေါင်းလောင်းလေးကိုနှိပ်ပြီး Subscribe လုပ်ဖို့မမေ့ပါနဲ့နော်ကဲအားလုံးပြန်ပြင်ဆက်လိုက်အောင်နံပါတ်1 A သွေးပိုင်ရှင် A သွေးပိုင်ရှင်တွေကသူတို့ကိုပြပြောစရာမလိုတော့အောင်ပြည့်စုံလို့တဲ့သူတွေပါသရှုပ်စရာတွေရှိကြရင်တောင်မှပြဿနာကိုတစ်ခုချင်းစီဝေဖန်ပိုင်းချပြီးဖြေရှင်းနိုင်စွာရှိကြပါတယ်။တယောက်တည်းအေးအေးဆေးဆေးနေတတ်ပေမဲ့သူတို့ရဲ့ခင်မင်းနဲ့ပေါင်းနှင်းသင်းတွေနဲ့ရှိရဆိုရင်တော့ပြုံးပျော်နေတဲ့သူတွေပါ။စကားနဲ့နဲ့တဲ့သူတွေဖြစ်ကြပါတယ်။သူတို့စိတ်ဝင်စားတဲ့အကြောင်းအရာတွေဆိုရင်နေမေးညမေးစဉ်းစားနေတဲ့ရှာဝေနေတဲ့ကြပါတယ်။သူတို့ကတော့စကားကိုပုံမှန်လေးလင်းပြောချက်တရတယ်လို့သူများစိတ်ဆိုးရင်လည်းဂရုမစိုက်လို့မရှိပါဘူး။လူအရေးအခြေအနေနဲ့လူအကက်ကက်လည်းတော်ကြပါတယ်။ပါလို့လို့စိတ်မြန်လက်မြန်နဲ့လုံးလင်းရှိပေမဲ့အတိတော့အမြဲရှိကြပါတယ်။အကောင်းဆုံးဖြစ်အောင်အမြဲတမ်းစူးစမ်းနေတဲ့သူတွေပါ။သူတို့ရဲ့စဉ်းစားချက်တွေးခေါ်ချက်တွေကလည်းမြို့ပညာလက်ရဆန်လွန်းလာပါတယ်။ငွေရှာတော်ပေမဲ့အသုံးဖြုံကြီးတဲ့သူတွေပါ။ဂီတကိုလည်းမြနှိုးကြပါတယ်။မနာတမ်းလလုံးနေတဲ့တပီးသူတို့ကိုစကားသွားပြောရင်တော့တင့်ကိုချိတ်ဆိုးပါလိမ့်မယ်။ရင်းငွေလည်းအားငယ်နေတဲ့တာကြောင့်သူတို့ကိုယ်တိုင်ကလည်းစိတ်သက်ခွန်အပြည့်ပေးတဲ့သချင်းတွေ၊ရုပ်ရှင်တွေ၊စာပေတွေကိုအမြဲလေ့လာတဲ့သူတွေပါ။သူတို့ကတော့အခြေအကဲမကောင်းတဲ့သူတွေလို့တော့ခံယူထားကြပါတယ်။အိမ်တော်ပြုတ်ပြီးရင်လည်းအေးအေးချမ်းချမ်းနဲ့နေထိုင်သွားကြပါတယ်။နံပါတ်1ဗီသေးပိုင်ရှင်။ဗီသေးပိုင်ရှင်တွေကိုတော့လူရှိလူခင်ပေါ်ပါတယ်။သူတို့ရဲ့တွေးခေါ်ယူဆချက်တွေဟာအရန်ကိုလက်တွေ့ဆန်တော့ပါတယ်။ပေါင်းတဲ့ဆန့်ရင်မှာတော့တကယ်ကိုပါဖက်လို့တော့ပြောရပါလိမ့်မယ်။စိတ်ကောင်းစေနာကောင်းရှိတဲ့သူတွေပါနေထိုင်ယူအေးလွန်းလာပါတယ်။တခါလေမှာတော့တိတ်ဆိတ်လွန်းလို့ချီလို့ရှိမဲ့တော့မသိရပါဘူးသဘောကျတဲ့အကြောင်းအရာဆိုရင်လည်းတော်တော်လေးအရသင်ညားပါတယ်သူတို့ကိုကြည့်ရင်အမြဲလန်းဆက်နေပါတယ်အများမြင်မှာတော့သူကစိတ်ကြီးတယ်လို့ထင်နေပေမဲ့သူနဲ့ပေါင်းကြည့်ရင်တော့စိတ်ကောင်းစေနာကောင်းရှိတဲ့သူတွေပါသူတို့ရုပ်ကြီးသူမြင်လက္ခဏာက HND ညီလာပါတယ်တခါတလေကလေးဆန်လုံးပါတယ်လှူရှားသွားလာရတာကိုနှစ်သက်ကြတဲ့သူတွေပါခဏခဏစိတ်ကောက်တက်ပြီးတော်တော်လေးချော့ယူမှသာစိတ်ပြေတဲ့သူတွေပါသူတို့ကတော့ဆရာလောက်တာမကြိုက်ပါဘူးသူတို့ကပဲဆရာလောက်ရတာကြိုက်တဲ့သူတွေပါပေါင်းတဲ့တင်းတဲ့ပြောတဲ့ဆိုတဲ့တဲ့ပြည်သွေးလေးတွေဖြစ်ကြပါတယ်အဆွေလန်းလည်းကြီးရပါတယ်စင်းကြီးဆရာဆက်ရုပ်ဆရာပဲရှိရှိပြုံးပြုံးနေတဲ့သူတွေပါစီကံလည်းကြီးကြပါတယ်တင်းတစုံတစ်ခုအကူကြီးတောင်းရင်လည်းတေချာဖို့အကူကြီးပါလိမ့်မယ်ဗီဒီယိုပိုင်ရှင်တွေကတော့အားနာတဲ့အကျင့်လည်းတစ်ခုရှိပါတယ်စိုးရင်တွေလည်းကြီးလွန်းလာပါတယ်သူတို့ကသူတို့စိုးရင်လာမျိုးမဟုတ်ပဲသူတစ်ပါးကိုစိုးရင်တဲ့စိတ်မျိုးပါရမ်းမဲ့ကူညီတဲ့ဗီဒီယိုပိုင်ရှင်တွေပါသူတို့ကိုကြည့်ရင်အမြဲတမ်းတက်ကြွနေလို့အများကပျော်ပျော်နေတဲ့သူတို့တော့ထင်မိကြပါတယ်။ဗီဒီပိုင်ရှင်တွေကတော့အခြေအမှကံကောင်းပါတယ်။သူတို့ကိုယ်တိုင်ကတော့အခြေအမှကံမကောင်းဘူးလို့ခံယူထားတဲ့သူတွေပါ။နံပါတ်3အဘိသေးပိုင်ရှင်။အဘိသေးပိုင်ရှင်တွေဟာထူးခြားတဲ့ပင်ကိုယ်စံအားရှိတဲ့သူတွေပါ။အဘိသေးပိုင်ရှင်တွေဟာသူတို့ဘလောက်ပဲစဉ်းကျင်ဆရာတွေရှိရှိဟာတာလေးတွေပြပြတတ်ပြီးဘေးကလူကိုတော့ပြုံးရည်စေနိုင်လောက်အောင်ဆွတ်ဆောင်နိုင်တဲ့သူတွေပါ။သူတို့ကတော့လုံးဝအကြောမခံပါဘူး။ရမ်းမဲကွန်ကြီးလိုတဲ့စိတ်၊စင်နာတလနာတဲ့စိတ်၊ပြေဝရှိတဲ့သူတွေပါ။အေဘီသေးပိုင်ရှင်တွေဟာဟာသညံနဲ့ရွှေညပါတယ်။သူတို့စီမှာစိတ်ညစ်စရာကြီးကြီးမားမားမရှိတော့ဘူးလို့ပဲထင်ရပါတယ်။ကိစ္စတစ်ခုကိုတေချာဝေဖန်ပိုက်ချဆုံးဖြတ်နိုင်ပြီးအသေးသေးကနေဆစ်ဆစ်ဆက်ဆက်လုပ်တတ်တဲ့တခြားသူတွေကတော့လက်ဖြားခါလောက်တဲ့အထိရည်ချင်းမျိုးရှိကြပါတယ်။အသုံးဆောင်ပြည့်တဲ့တစ်ခုခုဝယ်ရင်တော့တွက်ချက်နေတတ်ပါတယ်။စုတောင်းရတာကိုလည်းဝါနာပါပါတယ်။အေဘီသေးပိုင်ရှင်တွေမှာတော့စိတ်အားငယ်တဲ့အချင်းတစ်ခုရှိပါတယ်။သူတို့ရဲ့စိတ်ကံစားချက်တွေကိုပေါ်ပြလိမ့်မရှိပဲလှုပ်ဝက်တဲ့ဟန်ဆောင်ကောင်းတဲ့သူတွေဖြစ်ကြပါတယ်။အကျိုးကြောင်းစီလို့ဆိုစင်စောတက်ခေါ်တတ်ကြပါတယ်။ဘဝင့်ကျင်တဲ့သဟာသတ္တညီမြအောင်လဲအလိုက်တင်ပြောင်းလဲနေထိုင်တဲ့သူတွေပါ။အခြေအမှလဲဘယ်သွေးမျိုးစားနဲ့မဆိုအဖက်ပြီးကိုချစ်သူအပေါ်အမြဲပျော်ရွှင်အောင်ထားနိုင်တဲ့သွေးမျိုးစားပဲဖြစ်ပါတယ်။နံပါတ်၄အိုသွေးပိုင်ရှင်။အိုသွေးပိုင်ရှင်တွေဟာစိတ်အားထက်သန်ပြီးစိတ်ကြက်ခံတဲ့သူတွေပါ။ရစံတတိနေလဲပြည့်စုံတဲ့သူတွေပါ။ဘောင်းဆောင်ကောင်တရားလို့အများကသတ်မှတ်ခံထားရတဲ့အိုသွေးပိုင်ရှင်တွေဖြစ်ကြပါတယ်။ဆုံးမချက်ပြသားတဲ့ဖြစ်လာမဲ့ပြဿနာတချို့ကိုကြိုတွေးတာကြောင့်တကယ်လို့ဆိုရင်လည်းနိလက်မမှအဖြေရှာတတ်တဲ့သူတွေပါ။အများကချက်ခင်လေးသားတဲ့အိုသွေးပိုင်ရှင်တွေဖြစ်ကြပါတယ်။သဘောထားလဲကြီးတဲ့သူတွေပါ။မျက်နှာသွေးမြင်ခတ်ထန်နေပေမဲ့အတီပေါင်းနဲ့လောက်တတ်တဲ့သူတွေပါ။စကလုံးတွေကိုလည်းတိတိမိပြောဆိုတတ်တဲ့သူတွေဖြစ်ကြပါတယ်။အိုသွေးပိုင်ရှင်တွေဟာမြင့်ခွန်ရတာကိုလည်းဝါနာပါတတ်ကြပါတယ်။ဒါကြောင့်သင်ဟာသူတို့နဲ့ညင်မယ်ဆိုရင်တော့သင်ရှုံးမိလို့သာမှတ်လိုက်ပါတော့။စကားလဲကြွယ်ကြပါတယ်။စိတ်ကြည်တာကတော့သူတို့အကျင့်ပါပဲနော်။မာနာလဲကြီးကြပါတယ်။အလားပါဆိုရင်လဲဥဒိပိုင်ရှင်တွေကနှစ်သက်ကြပါသေးတယ်။
မှန်တရားကိုမြင်လို့လို့အချုပ်ကိစ္စတွေမှာအတိုက်ခံပြောရကြပါတယ်။တိစ္ဆာရှိတဲ့သူလည်းဖြစ်ပါတယ်။သူတို့ဟာလှုပ်ရှင်တာတွေများတတ်ပြီးကိစ္စတစ်ခုကိုအဆဖော်မရအောင်မေ့လျော့နေတတ်တာကတော့သူတို့ရဲ့အနေချက်ပဲဖြစ်ပါတယ်။ကိုချရတဲ့သူအပေါ်မှာတော့တဝင်ကြောင်တတ်ကြပါတယ်။တန်ကြားစိတ်တွေများပြီးမယုံမကြည်နေဖြစ်နေတာကြောင့်ဘုဒ္ဓပန်ရှင်တွေဟာကြီးစားလဲများတတ်ကြပါတယ်။ဟုတ်ကဲ့ပါဗျာ။ခုကျွန်တော်ပြပြပေးသွားတာကတော့A သွေး B သွေး O သွေး AB သွေးပါရှင်တို့ရဲ့ပင်ကိုယ်စက်လက္ခဏာများအကြောင်းကိုပြောပြပေးသွားတာဖြစ်ပါတယ်ကျွန်တော် YouTube Channel လေးကိုလည်းတိရှိပေးတဲ့ရောက်ချင်းတိုင်းကိုအထူးပဲကျေးဇူးတင်ရှိပါတယ်အားလုံးပဲကိုယ်စိတ်နှစ်ဖြာကျန်းမာရှင်လန်းကြပါစေဗျာ